ကဲနောက်ထပ်စိတ်ဝင်စားဖွယ်ရာရှူတင်မေကင်တစ်ခုအနေနဲ့ထပ်ပြီးတင်ဆက်ပေးရမယ်ဆိုရင်တော့ဒရိုက်တာရာသွင်းကိုရိုက်ကူးပုံဖော်ခဲ့တဲ့ Facebook ကြောင့်လို့နာမည်ပေးထားတဲ့ရုပ်ရှင်ဇာတ်ကားကြီးရိုက်ကူးပုံဖော်နေမှုမြင်ကွင်းတွေကိုပရိသတ်များအတွက်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျဒီဇာတ်ကားထဲမှာဆိုလို့ရှိရင်တော့ပါဝင်ကားတဲ့တရုတ်ဆောင်တွေကတော်တော်လေးများပါတယ်ခင်ဗျအဲရိုက်ကူးနေတဲ့ရိုက်ကွင်းနေရာဆိုလို့ရှိရင်တော့ကျွန်တော်တို့တန်လျင်ဒါပြင်းထောင်ချောင်းကျွော်မှာတွားရောက်ပြီးတော့ရိုက်ကူးနေတာပဲဖြစ်ပါတယ်ကျွန်တော်တို့ကရိုက်ကူးခဲ့ပါတယ်ခင်ဗျဒီတော့ဒီထဲမှာပါဝင်တဲ့အဓိကတရုတ်ဆောင်လေးတွေကိုကျွန်တော်အရင်ဆုံးပြောပြချင်ပါတယ်တရုတ်ဆောင်ကျော်ရဲအောင်လူမင်းသူရိယာခိုင်နှင်းကြီးယူတန်နာတဲ့စူအိဆန်တို့နဲ့အတူအခြားသောဇက်ပုဇက်ရံအင်းအားများစွာနဲ့ရိုက်ကူးနေတဲ့ဇက်ကားတကားပဲဖြစ်ပါတယ်ခင်ဗျဒီတော့ဒီဒရိုက်တာရာသွင်းကိုပါဆိုလို့ရှိရင်တော့ဇညွန်းကနေပြီးတော့အခုချိန်မှာဒရိုက်တာအဖြစ်ပွဲဥထက်ရိုက်ကူးတဲ့ရုပ်ရှင်ဇက်ကားကြီးပဲဖြစ်ပါတယ်ခင်ဗျဒီတော့ဒရိုက်တာရာသွင်းကိုရိုက်ကူးနေတဲ့ဒီ Facebook ရွာလို့နာမည်ပေးထားတဲ့ရုပ်ရှင်ဇက်ကားကြီးရိုက်ကူးနေမှု Shooting Making ကိုကျွန်တော်နဲ့အတူတူခန်းစားကြည့်ရှုလိုက်ရအောင်လားခင်ဗျကြောသူ့လက်သင်းနဲ့ထိုးလိုက်တာဒီလိုတော်တော်ဆွရဆက်တယ်ကွာဝဲဆွရဆက်တယ်ရန်ရဆက်တယ်ဆွရဆက်တယ်ကွာဘာလို့လုပ်တာလဲဟုတ်ဒါကကျွန်တော်ပွဲဥထက်ကပေါ့နော်ဒီစားတော့တော့ဗီဒီယိုနဲ့ထွက်မှာပေါ့ဒါပေမဲ့အင်္ဂလီလိုဝက်ကန်လောက်တာနဲ့ဂျုံကြီးကပြသွားတယ်ပေါ့နော်အဲ့မှာပါတာလဲလုံးဝအကယ်ဒမီအတားကြီးတွေချိပဲဂျိုက်ကူကအားလုံးကတော့နည်းနည်း respect နဲ့ပဲသွားကြတာပေါ့နော်အသည့်ဆိုပြီးတော့နည်းနည်းအလိုမျိုးနေနာပါလဲမရှိပါဘူးနည်းရဲကလည်းအဆင်ပြေပါတယ်ตนดอมยินเนี่ยเสร็จดีป่ะบาริญาสานามันไม่ดีกว่าเอ้ยเอ้ยเอาไปไหนเนี่ยมองเนี่ยเอาไปไหนเนี่ยอเปญเซนเนี่ยตะยุสองก็คาแรคเตอร์ก็တော့ဟိုအရင်လိုက်တဲ့ကာရိုက်တာပါပဲအယူမလေးအယူမလုပ်နေရဆိုတော့ပြီးတော့သူ့ရဲ့ dialogue တွေကလည်းပါပြီးသားပဲအဲ့ dialogue ပေါ်မှာအဲဘယ်လိုခေါ်မလဲဟာသ item တွေနဲ့ဟိုယူတဲ့ item တွေထည့်လိုက်တဲ့အခါကျတော့လည်းပြင်းပြင်းသွားတာပေါ့ဟေးမွေးမွေးနေနာမလေးမိတ်ဆက်ကက်တွေလိမ့်ထားတယ်ဟုတ်လားလာလာလာရင်လာရင်ကျုပ်ကမမဘေးကလေးလို့လဲဗျဘာတို့ထွက်လိုက်ပြ။ဘာတို့ထွက်လိုက်လဲ။အမလေးအမလေးကိုကြာယူ။ဟင်းရလေ။ကိုကြောင်းကငါနေတော့ပါ။ဩော်ဒီအမတယောက်နဲ့နေရပူပူနဲ့ပြောဖို့မပြောချင်ပါဘူးကို။ဟောမနေနဲ့။ကောင်းမကိုနဲ့ကိုကြောင်းရောင်းနေကငငယ်တဲ့ကမျက်ကြည်တီအောင်လူခဲ့ကြတာပေါ့။ငငယ်တော့ကိုရှုံးသွားတယ်မျက်ကြည်တီအောင်သူကရပါတယ်။နောက်ကြီးလာတဲ့ခါကျတော့သူ့ရဲ့သားတခါကိုကြိုက်တဲ့ကောင်မလေးနဲ့သူ့သားနဲ့ကိုနဲ့တခါပြိုင်မဲ့ထပ်ဖြစ်တယ်။အဲထပ်ပြပြီးတော့ဟာတာတွေပေါ့ဒီကိစ္စဆိုတာလေ Facebook ဆိုတာတော်တော်မျိုးအကုန်သုံးနေနိုင်တဲ့အခြေအနေမျိုးလေအဲ့တော့ဒီရွာလေးမှာ Facebook ပေါ်မှာဖြစ်တဲ့အကြောင်းအရာတွေနဲ့ဆက်နွယ်ပြီးတော့ခုနကလိုဟို Zap Frame မျိုးနဲ့ဟာတာတွေဖြစ်ကြတဲ့ဇာတ်လမ်းလေးပေါ့အဲခုဒီကဟိုကခြုံကြည့်လိုက်ရင်ဆိုတာဗာလဲဆိုတော့ဟိုဗာလဲဘယ်လိုပုံလဲဆိုတော့တပ်ပနပေါင်းစုံပြုတ်စာပြင်တောင်းပေါ့ကွာဘယ်လိုခေါ်မလဲဆိုတော့အဲဟိုတစုဒီစုအများအများကြီးမင်းသားမင်းသမီးတွေလည်းအများကြီးမကြည့်ရမယ်ပြည့်တတ်ကြပါနော်ဇက်ကတော့ခုနှစ်ခုချိတ်ဆက်ပြီးသွားနေကြတာတော့မဟုတ်ဘူးသူခန္ဓာလေးကအုပ်စုဒီဘက်အုပ်စုအဲ့လိုကျွတ်ရွာရွာမှာ Facebook ရွာဆိုတဲ့တိုင်းနဲ့ရွာရွာရွာတောင်ဒီကွန်မိုက်တော့ဟိုဒီ Facebook သုံးနေကိစ္စနဲ့ပတ်သက်ပြီးတော့ကောမစ်ကလေးတွေပေါ့နော်ဟာသာလေးပေါ့အဲ့ဒါလေးလို့ပြောတာအဲ့ဒါလေးတွေဟိုတောင်းတောင်းထူလာရည်စရာပေါ့ကွာအဲ့လိုမျိုးမယုံရိုက်ပါနဲ့တအားနဲ့မယုံရိုက်ပါနဲ့တအားနဲ့မယုံရိုက်ပါနဲ့ဆိုသားပါဗျာအမောက်ဘယ်တော့နေလဲမေးနေတာဒီမောင်လို့ဘုရားနားမလဲဘူးလားလင်းသွားရှာနေတာပါဆိုဟောဒီဘက်နောက်ကြီးနဲ့ဒီတန်းရာပိုနာလာတယ်လို့ပဲအမရေလွတ်ရကျွရသွားနေပါတော့တောင်းမှပါလေဘာဘူးဘူးမရောရတော့တောင်းဘူးမတောင်းဘူးမတောင်းဘူးမတောင်းဘူးဒီလိုဟာမတောင်းဘူးတောင်းဘူးပြီးရောအဆလို့ရှိရင်ငါလေဒီလာလာရှိတဲ့ပြည်သမားယောက်ျားတွေအိမ်မှာအကုန်လုံးလိုက်အောင်နေအာလို့ဘလို့ဝလို့ရပါလေဒီမလောက်မရလို့ရတော့လေတွေ့ရတယ်အကုန်လုံးဆွဲရှာပြလိုက်
ရပါရပါပါပုံမင်းကြီးရတာအစားကြီးနဲ့ပုံမင်းနော်အမရေသူ့ရတော့ရှောက်မစားပါနဲ့နော်ကျွန်တော်ယောက်ျားလိုက်တောင်းလို့တောင်းမိမယ်နော်ဟုတ်ပြီလားတကယ်ကြောတာတကယ်ကြောတာပါကြီးရတကယ်ပြောမှာမဟုတ်လို့ရှိရင်အဲ့ချက်ကလည်းမဆိုပဲညီချွားပါရှင်ဒီစီနေပြပါသေးဒီကားထဲမှာ character ကတော့ကိုနိုင်ရဲ့သားအနေအနေပြီးတော့တေးဥဆောင်တာပါနော်အဲပြင်ဆင်တာကတော့ဟိုဘယ်လိုပြောရမလဲဒီကားလေးထဲမှာတော့Facebook တုံးတဲ့စကလုံးလေးတွေပေါ့နော်ဥမာကိုကြီးတို့ပါလို့ဆိုရင်ကွီးတို့အဲခလေးဆိုရင်ခေးတို့အဲ့လိုစကလုံးလေးတွေပြောင်းပြီးပြောရတဲ့အတွက်အဲအဲ့လိုလေးတွေ Facebook အတုံးနှုံးလေးနေနဲ့အဝင်ခွင့်ကြဖြစ်အောင်ကိုဘသာကိုလေ့ကျင့်ပြီးတော့ train ယူလာတာပေါ့ဟုတ်အဲညီမကတော့အန်ကယ်လေးရဲ့ညီမနေရာနေပတ်ဝန်းရတာပေါ့နော်ညီမနေနဲ့ပြင်ဆင်ထားတာတော့ဒီလိုတော့ပုံစံလေးပဲဆိုတော့ပေါ့နော်အင်ဂျီလေးဘာတွေအားစပြီးတော့အဲ့လိုတော့ပြင်ဆင်လေးစပင်လေးတွေအားစပေါ့နော်အဲ့လိုလေးပြင်ဆင်ထားပါတယ်ရှင်ဟုတ်ကဲနှူးပညာချေပရိသတ်များခင်ဗျာဒီနေ့မှာဆိုလို့ရှိရင်တော့ပရိသတ်များအတွက်စိတ်ဝင်စားဖို့ကောင်းတဲ့နှူးပညာရောင်းဝန်းကတည်င်းခံတာများကိုစူးစမ်းပြီးတော့ဆွေးနွေးအောင်ထိဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များနေလည်းဒီနေ့အစီအစဉ်ကိုကြည့်လိုက်ရလို့စိတ်ထဲမှာကျေနပ်ကြလိမ့်မယ်လို့ထင်ပါတယ်ဗျာအဲ့တော့ပရိသတ်များနေလည်းကျွန်တော်တို့ရဲ့အစီအစဉ်ကိုထုံးစံတိုင်းလေးပဲဝေဖန်အကြံပြုချင်တယ်ဆိုရင်တော့ www.facebook.com/askyshow ဆိုပြီးတော့ပရိသတ်များရိုင်းနေပြီးတော့နှူးပညာမိုးကောင်းငယ် page ကိုလာရောက်ပြီးဝေဖန်အကြံပြုပေးလို့ရပါတယ်ခင်ဗျာနောက်ပြီးပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုရောက်တဲ့နေရာမှာလည်း online နေပြီးတော့ live streaming ကြည့်ကြတယ်ဆိုရင်တော့ www.mrtv4.tv လို့ဒါ mobile data လေးကိုဖွင့်ပြီးရိုင်းနေပြီးတော့ရောက်တဲ့နေရာမှာလည်း online ကနေပြီးတော့ live streaming ကြည့်ရှုလို့ရမှာပဲဖြစ်ပါတယ်ခင်ဗျ။ဒီတော့ပရိသတ်များအတွက်စိတ်ဝင်စားဖွယ်ရအမှုပညာသတင်းအချက်အလက်များကိုတင်ဆက်ပေးပြီးသွားပြီဆိုတော့နှုတ်ဆက်ရမှာပေါ့ဗျာ။ဒီတော့ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲတာယာလှပတဲ့တင်းလာနေလေးကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျ။